ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်နယ်ဘန်ကောက်ကိုပြေးဆွဲနေတဲ့အဝေးပြေးကားတွေနဲ့တရားမဝင်လိုက်ပါလာတဲ့မြန်မာနိုင်ငံသားတရား၄ပါးကျွမ်းလာ၃ရက်နေ့ကအဖမ်းခံလိုက်ရပါတယ်။အမှတ်တရ၁အမြန်လမ်းမကြီးပေါ်မှာထိုင်းရဲ့တပ်ဖွဲ့နဲ့လာဝကအဖွဲ့ပူးပေါင်းပြီးချင်းရိုင်ဘန်ကောက်ပြေးဆွဲနေတဲ့ဘတ်စကားလေးစီးကိုစစ်ဆေးခဲ့တာပါ။အဲဒီလိုစစ်ဆေးချိန်မှာမြန်မာနိ
မဲဆိုင်မြို့ကိုယာယီနေဆက်ဖျက်ဆီးခွင့်လက်မှတ်နဲ့ဝင်လာသူတွေဖြစ်ပြီးတချို့ကတော့အထောက်အထားမရှိသူတွေဖြစ်တယ်လို့ဆိုပါတယ်။ယာယီနေဆက်ဖျက်ကျော်ခွင့်လက်မှတ်ရှိသူတွေကမဲဆိုင်ဒေသထဲမှာပဲလေပတ်ခွင့်ရှိမှာဖြစ်ပြီးနေကျော်ခီးသွားလာခွင့်မရှိဘူးလို့ရဲတပ်ဖွဲ့ကပြောပါတယ်။ဖန်စီခံရသူတွေကိုပွဲစားတွေကတဆင့်ဘန်ကောက်သွားမဲ့ဝေပြေကားလက်မှတ်ကိုကျွတ်တင်ဖျက်ပေးထားတာလို့ဆိုပါတယ်။ဘတ်စကားမောင်းသူကလည်းကားလက်မှတ်ကိုပဲစစ်ဆေးခဲ့ပြီးတခြားထောက်ထားတွေကိုမစစ်ဆေးပဲခေါ်ဆောင်လာခဲ့တာလို့ပြောပါတယ်။ဖန်ခံရသူတွေဟာစစ်မှုထမ်းဥပဒေကြောင့်ထွက်ပြေးလာသူတွေဖြစ်ပြီးပွဲစားတွေကိုဘတ်12,000ကျော်အထိကျွတ်တင်ပေးချေထားရတယ်လို့ဝန်ခံထားပါတယ်။သူတို့ကိုဥပဒေအရအရေးယူဖို့အတွက်ရဲစခန်းတီးတီးကိုပို့ဆောင်ထားတယ်လို့ဆိုပါတယ်။ခီးတဲ့တွေကိုတော့အဝေးပြေးကားလိုက်နဲ့ချိတ်ဆက်ပြီးခီးစင်ဆုံးအောင်ပို့ဆောင်ပေးခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။